လာမယ်မှုလဲတိုင်းမယ်ဟွန်းလေး3 camera 3 camera ကြည့်မယ်3 camera ကြည့်မယ်နော် identity ပဲတော့ဆုံးလဲမယ်တော့ဆုံးလဲမယ်ဖက်စရိုက်ကြည့်နော shooting နေလူရှင်ရိုက်တွေကြောင်ရိုက်တွေအဲ့လိုမျိုးမဟုတ်ဘူးဒါပေမဲ့ဘွားရဲ့အမှတ်တရဖြစ်စေမဲ့ကိစ္စလေးတစ်ခုပေါ့နော်ဟို shooting နေအပြည့်နဲ့ပကံလာတဲ့အချိန်တွေကိုလည်းတတိယတယ်လို့မျိုးအမီတာစုနဲ့လာတဲ့အချိန်တွေလည်းတတိယရတယ်ပကံနဲ့ပတ်သက်ပြီးတော့အမှတ်တရကြီးအများကြီးပဲအလူတွေလောက်ရတယ်ဖျားတွေနေတိုင်းသွားပြီးတော့ရွတ်ဖတ်ပူဇော်ရတယ်အာလူတန်းနေလောက်ရတယ်အရင်စိတ်အေးချမ်းနဲ့စိတ်ကြည်မူရတယ်ပေါ့နော်ဆိုတော့တကယ်ကိုအမှတ်တရပဲဒီ trip ကလည်းတကယ်ကိုဘွားရဲ့အမှတ်တရတည်းတည်းတစ်ခုပေါ့နော် okay အားလုံးလည်းအာကျေးနေလိမ့်မယ်လို့ချင်ပါတယ်အဲဒါကြောင့် sharing လုပ်ပြပါရှင်